ဆယ်သိန်းစု200တသိန်းစု2000အထိတစ်လုံးတော့တစ်လုံးပေါင်းနဲ့ငွေသားစုများများစွာပါဝင်တဲ့ကစားလွှဲအစီအစဉ်ကြီးမှာသိန်းစုများစွာစုဖို့ကိုခရော်ပေါင်နဲ့ခွန်အားပြည့်စုံခရော်ပေါင်နဲ့ပြန်လည်ခွန်အားပြည့်ပါရန်ကုန်တကြံကရန်ကုန်တကြံဖြတ်တန်းမှုပါတယ်နှစ်နှစ်လောက်တော့ဖြတ်တန်းမှုရဲ့ရှင်ဒါပေမဲ့ဟိုဒီနှစ်ပိုင်းနေတဲ့မှာရန်ကုန်မှာပဲရှိရတယ်ဒါပေမဲ့အိမ်ထဲမှာပဲအိမ်ထဲကနေအိမ်မင်းကိုမထွက်ပြတ်တာပေါ့ရန်ကုန်တကြံကတော့ဒီဟိုဘာလဲဟိုနှစ်နှစ်လောက်တော့အပြင်ထွက်ဘူးတယ်ရေဆိုဘူးတယ်ပေါ့လေရန်ကုန်တကြံမှာဒါပေမဲ့လည်းမန္တလေးတကြံကတော့ပို့ပြောတာပေါ့လေအမတရားရောပို့များတာပေါ့ဟုတ်မန္တလေးမှာဆိုရင်လည်းအိမ်မှာပဲနေပြတာများတယ်အိမ်ရှိမှာပဲအုံးလက်မန္တလေးထိုးပြီးတော့မှရေပက်ဖြစ်တာများတယ်ပေါ့လေအဲ့လိုမျိုးလေးကိုပို့ပြီးတော့မှကြိုက်တယ်ပေါ့အဲ့တော့ဟိုတကြံဆိုရင်မန္တလေးအိမ်မှာနေပြင်းနေပြင်းမနေပြင်းရအိမ်မှာပဲနေတယ်ဟုတ်ပေါ်ချောင်းမှုတွေကတော့များတယ်ပေါ့လေဟိုဟိုမန္တတရားဟိုမန္တလေးနည်းလာတယ်လို့ထင်တယ်ငငယ်တော့ဟိုဟိုတကြံဆိုရင်ကျုံပေးဆိုရင်ဒါမန္တတရားစီနေရပဲပေါ့လေအဲ့လိုမျိုးလေးတို့ရှိရပေါ့လေအခုတော့နည်းနည်းလေးမန္တလည်းဟိုစောက်တာလေးနည်းနည်းနဲဝရဲပြီးရင်ဟိုလမ်းလျှောက်တကြံနေပါလေဖြစ်လာတယ်ပေါ့လေအဲ့တော့အရန်ပျော်ပါတယ်ဝမ်းလည်းဝမ်းသာပါတယ်ဒါအခွင့်ရရရင်လည်းဟိုတကယ်လို့ပြင်ပြစ်တယ်ဆိုရင်လည်းမန္တလေးတကြံကိုဒီနေ့လည်းပြင်ပါပါဟုတ်